2022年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 
ဆက်လက်ပြီးတက္ကိနခိုင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာနမေစုအောင်ကတရားနည်းနည်းမြောက်အမျိုးသားအောင်မွင်တွေကိုကြိုးစားဂုဏ်ပြုသောအဖြစ်ပေါ်ပြဝဲနှင့်ပြဝဲပြန်မွေးများကျင်းပရခြင်းဤရည်ရွယ်ချက်ကိုပြောကြားပြီးစာရေးဆရာခိုင်မင်းနေပြည်တော်ကအမျိုးသားအောင်မွင်တွေအကြောင်းတည်ကောင်းစရာများကိုဟောပြောခဲ့ပါသည်ဆက်လက်ပြီးတက်ရောက်လာကြသည့်ကျောင်းသားကျောင်းသူများအမျိုးသားအောင်မွင်တွေနှင့်ပတ်သက်သည့်ပုံမြင်ပြောပြန်ပွဲ၊ကြံပြားရေးဆိုပြန်ပွဲနှင့်ဆေးရောင်ရည်ပြန်ပွဲများကိုအခုလိုရှင်းပြရပါတယ်။မြောက်ကလေးကမိကျောင်းကြီးကိုငါဘယ်လီသီးရဲ့စားနေရလို့ပြန်ပြောလိုက်တဲ့။မိကျောင်းရာငါ့ကိုလည်းဘယ်လီသီးနည်းနည်းခူးကျွေးပါလားလို့ပြောတော့မြောက်ကလေးကရရလေးဆိုပြီးတော့ကျွေးလိုက်တဲ့။မြောက်ကလေးရဲ့အိမ်ကိုတကားပေါက်နာခောက်တဲ့။အဲ့ဒီမှာလည်းဘယ်လိုလဲဘယ်လိုလဲဆိုတော့ငါတို့ကလေးကမေးရောခဏနာနေရလားဆိုတော့မယားဦးမယားဦးဒီစလုံးမတမင်တော်ဝင်လို့မယားဦးလို့ပြောလိုက်တဲ့အဲ့ဒီမှာပဲမမနေရဆူရှူပြီးတော့မှုန်းလိုက်တဲ့အိမ်လည်းပြုတ်ကျသွားပြီးတော့အဲ့ဒီမှာဒူးကြဝါကလေးရဲ့အိမ်ကိုသွားတဲ့အမေကဒီဆိုရှင်မယ်မမေပြလေးရတော့အမျိုးသားနေတို့မမေဆိုရပြလေးပဲပြပါရှင်အားလုံးမနာတော့ဆင်ပြကြပါရှင်အမျိုးသားနေတို့မမေနေမောင်းတဲ့ပါလာတဲ့စားအတိတ်ကုန်နေရကုန်နေရတမိုင်းမြောင်သည့်မျိုးသားနေတို့များပဲမမေလက်တွေပါနေလိုခင်ကွာနေရယုံပညာမြမာတွင်လုံးကြကန်ခွဲဆန္ဒပြထိုမလာတိလာတိမယ်နေရကိုတော်ကိုတော်လဲဖက်စီရန်အတပေတိုင်းမီလွတ်လပ်ရေးနိုင်ငံရေးရမှုရွယ်စပေါ်ထရွက်မယ်တို့များဆဲဝဲသွေးမခွဲထောက်စစ်လက်ချေသွဲဆက်လက်ပြီးပြောင်းွက်တွင်ဆုရရှိသည့်ကျောင်းသားကျောင်းသူများလက်ထောက်ညီကြေးမှုဒေါ်နန်းမေဆုအောင်နှင့်တာဝန်ရှိသူများကအမှတ်တရလက်ဆောင်များကိုပေးအပ်ချီးမြှင့်ခဲ့ပါသည်ကနဘီမှာတရားနည်းနည်းမြောက်အမျိုးသားအောင်ပွဲနေ့အထိမ့်မဲ့နိုင်ငံကစားဆောင်များကိုခင်းကျင်းပြတာရာကျောင်းသားကျောင်းသူများကစိတ်ဝင်စားကြည့်ရှုလေ့လာခဲ့ကြောင်းသိရှိရပါတယ်ဒီသတင်းကိုဒက္ခိဏခရိုင်ပြန်ဆက်ရုံးမှကျွန်တော်အောင်ကူကူမှပြပို့ခြင်းဖြစ်ပါတယ်